ီကြီးပေါ်ဟာလာလို့ရေ Amen ဒီနေ့ပျော်ဆုံးတဲ့ဝိညာဉ်တွေများစွာပဲဒီကိုကျွန်တော်ဗမာပြည်သားတွေထဲမှာကျွန်တော်မှာဒီနေ့လူမျိုးရေးမရှိဘူးကျွန်တော်မှာကချင်လည်းမရှိဘူးချင်းလည်းမရှိဘူးဗမာလည်းမရှိဘူးကျွန်တော်မှာရှိတာဖယားလူမျိုးပဲရှိဟာလာလို့ရ Amen ဟာလာလို့ရ Amen ဒီနေ့ရှိနေတဲ့ကျွန်တော်တွေမှာရှိတဲ့အိုးလူမျိုးဆွဲတွေဝါရဆွဲတွေခိုင်းတာဆိုကျွန်တော်တို့ဒီနေ့အဲ့ဒါတွေအလုံးရှတ်ဒေါင်းလုပ်လိုက်ရအောင်ဟာလေလုယာအာမင်အာမင်ဒီနေ့အဲ့ဒါတွေကျွန်တော်တို့ကထုတ်လိုက်ရအောင်ဒီနေ့လိုတာဘူးပဲယေရှုခရစ်တော်ပဲလိုတယ်အာမင်ဒီနေ့လမ်းလွဲနေတဲ့ညီကိုတွေပျောက်ဆုံးနေတဲ့ဝိညာဉ်တွေကိုကျွန်တော်တို့ဒီနေ့လိုက်ပြီးတော့ဘုရားသခင်ရဲ့နိုင်ငံတော်ထဲသို့ဒီနေ့ကျွန်တော်ပို့ဆောင်မယ်နေ့ရက်ကာလဒီနေ့ပဲဖြစ်တယ်အာမင်ဒီကိုဒါကြောင့်မို့ဒီနေ့ဒုစချင်းလေးနဲ့ကျွန်တော်အခု intro နေနဲ့ကျွန်တော်စကားပြောလိုက်တာဖြစ်တယ်ဒါကြောင့်မိတ်ဆွေရဲ့အသက်တာထဲမှာဒီနေ့စဉ်းစားပါကျွန်တော်လာပြီးတော့အစလိုတယောက်သခြင်းလာဆိုတော့ကြည့်နေလို့တင်လုံးဝအဲ့လိုမခံပါနဲ့ဒီနေ့ကျွန်တော်ဘယ်နေရာမှာသခြင်းဆိုတော့ကျွန်တော်2007နဲ့ကျွန်တော်တက်တာချိန်သွားပြီးတဲ့ကျွန်တော်ဘာသခြင်းမှာကျွန်တော်ဆိုတော့ဒီနေ့အသက်ရှင်တော့ဖရာကိုရောက်စီတယ်ရရှိဖို့ကျွန်တော်ဒီနေ့နေမှာညမှာကျွန်တော်နေရာတိုင်းကိုသွားရောက်နေထိုဖရာရှင်ကောင်းမြတ်ကြောင်းထိုဖရာရှင်ကိုမရတဲ့သူထိုဖရာရှင်ကိုမမြင်သေးတဲ့သူကိုလိုက်ပြီးတော့ကျွန်တော်ဒီနေ့ပြတ်သားလာရှိရာဟာလေလုယာအာမင်တဲ့ကြောင့်ဒီနေ့နားတော်တဲ့ခါမှာဒီသခြင်းအပြင်ငါ့ကိုစကားပြောနေတယ်ဒီတဲ့ချင်းပြင်ငါ့ကိုဒီနေ့ဘုရားရှင်စကားပြောနေပါပါသင်နာစစ်ပြပါအဲ့ဒါဆိုကျွန်တော်လည်းဒီကနေဂုဏ်တော်ချီးမွမ်းရအကျိုးရှိပါလေအာမင်ဟာလေလုယာအကြောင်းနောက်ဆုံးရကျွန်တော်ချက်ချင်းပါမယ်ဒီတဲ့ချင်းတွေကတော့ခုနလိုပဲအားလုံးချမ်းမြေ့တဲ့ချင်းတွေဖြစ်တယ်ဒီတဲ့ချင်းတွေမှာဒီချင်းတွေဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်နိုင်ငံပြောပြချင်တယ်ဒီရေးစရာစုံးဝင်တယ်လို့သိပါလားသိပါတယ် yes မသိလို့မရပါဘူးကျွန်တော်ရဲ့အမှန်တမ်းတန်ချစ်တဲ့ညီကိုညီကိုတယောက်ပဲဖြစ်တယ်ဒီညီကိုနဲ့ကျွန်တော်ဓမ္မတိပွေလုပ်တဲ့ခါမှာသူကကျွန်တော်ကိုဒီဆိုးဒီခြင်းလေးကိုရေးပေးတယ်ရေးပေးတဲ့ခါမှာကျွန်တော်ဒီဆိုးဟုတ်ပါဒါပေမဲ့သို့တော်ညာလဲထိုစီးယူတဲ့မှာကျွန်တော်တို့တဲမှာအစိုးရတွေတဲမှာမယုံကြည်တဲ့အစိုးရတယောက်ကိုလည်းခေါ်ဆိုခြင်းနဲ့ဘာဖြစ်ပြစ်တာပြလိုက်နေလဲဆိုပြီးတော့အဲ့ဒီအခွေလုပ်တဲ့ဆရာကပြောတဲ့ခါမှာโอเคအဲ့ဒါဆိုလဲခေါ်တာပေါ့ဆိုပြီးတော့အဆူတော်ကိုကျွန်တော်ပဲသွားပြောတဲ့ခါမှာအဆူတော်ကဘယ်လိုလဲဆိုတော့ဒီနေ့အိုင်းခရော့စ်မှာရှိတဲ့အငဲပဲဖြစ်တယ်ဆိုတော့သူ့ကိုကျွန်တော်သွားပြီးတော့ကိုငဲကျွန်တော်ရဲ့ဓမ္မတီမှာလာပြီးတော့ဒီပါသူကလည်းကူညီပေးပါလေအဲ့ခါမှာဟာပါစီရှင်းဆိုတဲ့ချင်းကြီးရွေးတဲ့ခါမှာကျွန်တော်ဆိုရမယ့်ချင်းကြီးကိုသူကလည်းကြိုက်တယ်ချင်းကြီးအဲ့ဒါအဲ့ချင်းကြီးကျွန်တော်ဆိုချင်တယ်ဆိုတော့အဲ့ဒါ okay အဲ့ဆိုလဲဆူပါစီဆိုကျွန်တော်ဒီချင်းကြီးကိုပေးဆိုလိုက်တယ်ပြီးဆိုတော့ဒီချင်းကြီးကကိုငဲဆိုပြီးတဲ့ချင်းကြီးဖြစ်တယ်ဒါပေမဲ့သူတို့ကလည်းအဲ့ချင်းကြီးကတကယ်တော့ဒီစရာစောလဲကျွန်တော်စိုးကိုရေးပြလာတဲ့ချိန်လေးဖြစ်တယ်။ဒါပေမဲ့ကျွန်တော်ခွေထဲမှာတော့မစိုးလိုက်ရဘူး။ဒီမှာရှိတဲ့မောင်တော်များကိုချစ်လို့ကျွန်တော်စိုးပေးမယ်။ဟာလေလုယ။အာမင်။ဟာလေလုယ။ဒီစင်းလေးကိုနောက်တော့မှာဒီနေ့ကျွန်တော်တို့ကမ္ဘာလောကမှာဒီနေ့အမှန်တမ်းမှကြောက်စရာကောင်းတဲ့ချိန်လေးကိုရောက်နေပြီကို။ဒါကြောင့်မို့ဒီနေ့ဘုရားရှင်ကလည်းဒီမှာရှိတဲ့သာသမီရောက်စရာဘယ်လောက်ထိချစ်လဲဆိုကျွန်တော်တို့ကိုဘယ်တော့မှမသိပါဘူးတော့ကျွန်တော်မှန်တယ်ပြောရင်ဒီရရှိတဲ့ညီကိုကျွန်တော်မှမသိဘူး။ဒါပေမဲ့ကျွန်တော်သိစရာကျွန်တော်ဘုသူနဲ့ပဲဒီလိုလို့လည်းအထက်နဲ့ပဲဒီလိုလို့လား။ဟာလေလုယ။ဟာလေလုယကျွန်တော်ဒီဘုရားဖခင်နဲ့ပဲဒီလိုလို့လား။ထိုးရှင်နဲ့ဒီကမှာထိုးရှင်ကသူချစ်တဲ့သားသမီးကိုဒီနေ့စကားပြောခြင်းတော့ဒီနေ့အောင်းဝယ်ကောင်းချီးပေးခြင်းတော့ကျွန်တော်တို့ကိုဒီလိုပို့လိုက်တာဖြစ်တယ်။အာမင်။ဒါကြောင့်ဘုရားရှင်ဒီနေ့ကမ္ဘာမှာအမှန်တမ်းကြောက်စရာကောင်းတဲ့ချိန်တွေရောက်နေပြီ။တနည်းအားဖြင့်ပြောရင်ကျွန်တော်ဒီနေ့ကာလာဒီဂျေဇုရောကာလာဖြစ်တော်ညာလည်းနောက်ဆုံးတော့ချိန်ကမှာဖြစ်တယ်။ကျွန်တော်ဒီနေ့ TV news ကိုကြည့်လိုက်ပါ။ကျွန်တော်ဒီနေ့ bad news နဲ့တကယ် breaking news ပဲရှိတယ် good news ပဲရှိဘူးအကုန်လုံးဖြစ်ဖြစ်နေကြပြီဆုံးရှုံးနေကြကျွန်တော်ပြင်ဝင်ခိုင်းတတ်တော့ပြမယ်ဒါပေမဲ့အဲ့မှာအကောင်ပါဆုံးကဘာဖြစ်လာဒီနေ့စင်ရဲ့ number ခေါ်ပါလာကြတယ်ဘာအကောင်ပါဆုံးလဲဆိုတော့မြစ်တာပဲဖြစ်တယ်ဒီနေ့မြစ်တာခေါ်ပါလာပြီဆိုတော့ဒါကြောင့်မို့ထုံမြစ်တာနဲ့ဒီနေ့အဲ့မြစ်တာကလည်းကျွန်တော်မှမရှိဘူးလူမှရှိတဲ့မြစ်တာက limit ဖြစ်တဲ့မြစ်တာဖြစ်တယ်ဒါကြောင့်မို့တယောက်ကျွန်တော်မချင်ဘူးဘယ်သူမြစ်တာလဲချင်တယ်ဆိုဘုရားရှင်မြစ်တာလည်းမရအောင်ချင်ဟာလေလုယာအကြောင်းတို့ဒီနေ့စင်းရဲလာတဲ့ဒီကဘာကြီးကိုဒီနေ့တင့်ရဲ့ပိုင်ဆိုင်တဲ့ဝိညာဉ်နဲ့ဒီနေ့ဒီကဘာလောကကိုတင်ဒီနေ့ကစပြီးတော့ဒီနေ့ပါဝင်ရမယ်ဖြစ်တယ်အာမင်ဒါကြောင့်တို့ဒီသခြင်းနဲ့ကျွန်တော်ခေါ်အားပေးခြင်းနဲ့နှုံတော်တကောင်ဖွင့်ပြီးတော့နားဆင်ပေးပါဟာအစမတို့ဆင်းလာဆိုပြတာမတို့တော်တော်တောင်းမလို့ပါနဲ့ဒီနေ့အတန်ရေးကြည့်တဲ့အချိန်ကလာရောက်နေပြီဒါကြောင့်နှုံတော်တကောင်ဖွင့်ပြီးနားဆင်ပေးပါရောက်စီချင်းကိုဖျားရှင်ကောင်းပြီးပေးပါလေThank you.
ကျွန်တော်ဒီနေ့အားရပါရဖျားရှင်ကိုကျွန်တော်ချီးမွမ်းမယ်နေ့ရက်က